ောက်ထပ်ဒါတော့ထပ်ပြီးတည့်သွားတဲ့ဆက်ပွဲပဲเนาะဒီဘက်ကရှင်သိန်းစုံဒီဘက်က W ချက်ပေါက်ရှူယူတို့ခွန်ပါတို့ဒီဘက်ကချက်ပေါက်တို့ယူယူခုံပြเนาะရှုပ်တယ်မပါပါဘူးလက်တူးပါဗျတူးပါတူးလက်ပါဘပိုက်ဆက်ပေါ်ရယ်ကိုပြိုးမင်းတောင်းလို့ပါဗျာနော်သူတို့အကျဉ်းယူတာဆက်ကပါလို့မယ်နော်ဘယ်တော့တင်းတော့ကမရတော့ဘူးကိုကြီးဘယ်တော့ကစက်ချင်းပေါ့ဘာလက်တူးပါကောင်းပါနော်ကပ်ပြီးတက်ရှင်းဒီလုံးကဘယ်နဲ့ထောင်းညာနဲ့တောက်ကောင်းပါလက်တူးပါလက်တူးပါဟိုတူးလက်ပါတူးလက်ပါတင်းစော်ဖောက်ပါရနော်လက်တူလက်တူပါလက်တူပါဘယ်ပြောရတော့လက်တူပါရံဝါရံဝါတော့ဟုတ်တယ်တူလက်ပါတူလက်ပါလက်ပါအစားပဲကလက်တူပါလက်တူပါကိုဖြိုးမင်းကိုကပ်ပြီးလေးစားဟုတ်ကဲ့ပါတူလက်ပါကိုရှူလို့စားပြပါလက်တူပါကပ်ဘလူးလို့စားပြပါလက်တူပါတူလက်ပါတင်းတော်တို့စားပြပါတူလက်ပါ3လက်ဖြစ်သွားရင်တော့တင်းတော်တို့မှတ်တက်သွားပါ3လက်ဖြစ်ပါဘူး3လက်ပါလက်3ပါမနေ့ကပွဲကောင်းလေးကြည့်နေဆိုတော့ဒီပါသိနေတာပေါ်လို့ရပါတယ်နော်ဒီကပွဲကောင်းလေးကြည့်ရအောင်3လက်ပါ3လက်ပါပွဲဆက်ခုနကပွဲတောင်းခုနိုင်သွားတယ်နော်တင်းစော်လိုနိုင်သွားပါတယ်ဟိုလက်ဖြစ်သွားရင်တော့တင်းစိုးလိုမှတ်ထက်တက်သွားတယ်နော်ဟိုလက်ပါတင်းတော်ရှိဟိုနေပြီးတော့တောင်းကိုဟုတ်ကဲ့ဗျဟိုလက်ပါလက်ဖိုးပါလက်ဖိုးပါဦးချစ်ကိုကြီးကွာချစ်မပါသေးကွာချစ်လို့မန်းလေးပါဗျာနော်ဝမ်းဖိုးပါချက်ပေါက်ဂုံကျုံပေါက်သွားရင်နော်ဝမ်းဖိုးဖြစ်သွားရင်ဟုတ်ဟုတ်ပါစပွဲတော့လာလာဆိုတော့မဟုတ်ဒီကိုနော်ဥပြောင်းလို့မနေ့ကမှဥပြောင်းလာမှာကြဒီနေ့ကဘုံရောက်တယ်လာတာပါဟုတ်တယ်သူတို့ကိုကမှာပြန်လာပါလားကိုပွဲလာလည်းပါတယ်နောက်ပြန်ကြည့်အကောင်းပါပါကိုတောင်းပါနော်ကိုကတော့တိုင်ပြီးပါကိုကမှာကိုကမှာဝမ်းဟုတ်ပါဝမ်းဟုတ်ဝမ်းဟုတ်ပါချက်ပေါက်ဘုံတလုံးထပ်ပေါက်ပါဗျာနော်ဒူးဖိုးဖြစ်သွားပြီနော်ကပ်ဘလူးတို့မှတ်တက်ပါဒူးဖိုးပါဖိုးတူးပါတိမ့်စော်တို့စားပြပါဖိုးတူးပါဒူးဖိုးပါဒီကနေ့ကြည့်ပြီပါနော်ကျွန်တော်မနေ့ကမှတူထားလို့ရတယ်ဟုတ်ဒူဖိုးပါအဲ့ဒါကိုကျွန်တော်ကပြန်ရအောင်ဖိုးတူပါဗျမသိသေးဘူးနော်အဲ့ဒါဟုတ်မဖိုးတူပါ
သူဖိုးပါဟုတ်တယ်မနက်ကပြောရရင်တော့ကျောင်းကအချင်းတို့မှရောဆက်နေတယ်ပဲဆော့တယ်နော်ဒီခေတ်မှာဒီလိုပဲဆော့နေမှရှိတယ်ဟိုးတူပါကိုချူတို့စားပြပါไผ่ตูขึ้นไปเนาะกุชิโร่มัดตัดวะพี่ไผ่ตูบ่เนาะตั้งโซรู้ซ้าไปบ่อ๋อสิตูขึ้นไปเนาะกุชิโร่มัดตัดวะแบบนี้สิตูบ่ลาไปลามาลาไปแล้วก็บ่รู้ดีဒါကကြော်၈ဦးဘတ်လို့ဟုတ်ကဲ့ဒူးစစ်ပါချက်ပေါက်တို့စားပစ်ပါတောင်ဘက်ကနေခောက်ချိုးပေါက်နေတယ်နော်ดูสิบาดูสิบาနော်ခရိုက်ဆောင်မဆစ်ကျူပါဘာမှမဘူးလာလေဟိုဟိုအေးကိုကြီးအဝငါ54ပြီးတော့နော်တခါတော့72ပါရှင်လို့စားပြပါမဟုတ်ဟိုကပြောမှုဟိုကပြောတာဟုတ်နော်ဘူးပြင်မယ်နော်27ပါကဘူရိုစားပြပါ27ပါကပောက်လိတ်တမ်းလို့37ပါရန်ကုန်ရှိရမင်းမင်းစော်ကြီးဟုတ်ကဲ့ရန်ကုန်ရှိရင်ဘိုင်ဘာလာခဲ့လိုက်နော်37ပါဟင်းတော့မအော်စင်းနဲ့နာကြီးလို့ဟုတ်ကဲ့သူစီးပွားရေးကတော့သွားပြီးတော့တားမြစ်လို့မရပဲနော်သူလည်း limit နဲ့អော်ရတာអော်ရတာဒီချင်းကအမြဲတမ်းអော်လို့မရဘူးသူလည်းသူ့တတ်မှတ်ချက်ကြီးကသူអော်ရတာပါနော်73ပါဟုတ်တယ်ကိုကျော်ကျော်မှတ်ပါလေကနော်ဘယ်နာခံလဲ83ဖြစ်သွားရင်နော်တိန်းစော်လို့8ပါ83ကိုရှက်မရမပါဘူးပြနော်83ပါအင်းဆိုဘရော့တလုံးပြီးပါတော့နော် 93 ဖြစ်သွားရင်နော်အင်းဆိုမှတ်တက်ပါနော် 93 ပါ 93 ပါအင်းဆိုမှတ်တက်ပါနော်လက်3ဖြစ်သွားရင်နော်အင်းဆိုမှတ်တက်ပါယူလက်3ပါလက်3ပါ3လက်ပါ3လက်ပါ just my on ခန့်တဲပွဲမနှက်ဖန်ပါပါတော့ကိုလေ3လက်ပါ
လက်3ပါလက်3ပါโอเคအခုရောက်ပါတယ်เนาะโอเคไปยามาเลยยามา3ละบา3ละบาตั้งแต่ดีนี่ปูก้าวละโอเค3ละบาละ3บาโอเคดูซ่าไปก่อนเนาะละ3บา11 3ဖြစ်သွားရင်เนาะတိုင်းစော်တို့မှတ်တော့11 3ပါ11 3ဖြစ်သွားရင်เนาะကိုချူဝင်ပါပါတယ်လောက်လို့တယ်เนาะ12 3ဖြစ်သွားရင်เนาะ12မှတ်3မှတ်ပါเนาะအမှတ်ကအများစွာကွာဟာပါတယ်เนาะ3 12ပါတွဲ3ပါတိုင်းစော်လို့စားပြပါဒီဒီစားလို့ဗတ်2 3ပါ4 3 4 3ပါวาย3บาเดี๋ยวเอาไหนมาเนี่ยมา3 point มา3 point วาย3บาโอ้ดิโหก่อนเนี่ยนอกก็ตั๋วพี่แล้ว3 point มาโฟร์ไพ่มาจับปอกซะไปลงปอกเลยเนาะโฟร์ไพ่มาโฟร์ไพ่ก็ออกเลยจ้ะไพ่โฟร์บาไพ่โฟร์โฟร์ไพ่มาတိုင်းစော်ခွေးရုံမျိုးလေးကြောင်းတိုက်ကြည့်ကြည့်ပါလားဆိုကိုကျော်ကျော်ပိုက်၅ပြည့်နှစ်ဆိုမဖြစ်ဘူးဗျမျိုးလေးတို့ကလည်း၅ပြည့်နှစ်လို့ပြောပိုက်ပြည့်ဆိုဖြစ်တယ်ဗျာတော့သူခတ်ပါလိမ့်မယ်ပိုက်ဖို့ပါဖို့ပါဟိုးပိုက်ပါโค้ป่วยมาป่วยผู้บาไอ้ตัวรู้ซาไปแล้วป่วยผู้กิ้งซับผู้บา15แมตช์4มันเนี่ยတိုင်းစော်ချစ်ဦးနိုင်ပါရဲ့နော်ကျေးဇူးပါဟုတ်ပြီတော့ဒီစီဆိုတဲ့သဘောမျိုးလို့ပါတယ်နော်